Hello, အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာပါလဲဆိုတော့ကိုယ်လုပ်ကိုပေါ့နော်လုပ်တဲ့ခါမှာကျွန်တော်တို့လုပ်တဲ့ခါမှာရည်မှန်းချက်ရှိတယ်အဲရည်မှန်းချက်တွေကိုကိုယ့်ရဲ့သိက္ခာနဲ့မလဲပါနဲ့ဆိုတော့အကြောင်းအရာလေးကိုကျွန်တော်က sharing လုပ်ပေးချင်တာဖြစ်ပါတယ်ဒါမှမပြောခင်မှာကျွန်တော်ရဲ့ဒီ CMC Vlog Channel လေးကို subscribe လုပ်ပေးခြင်းအပြင်ကိုကြီးပေးပါအောင်ခင်ဗျာဆက်ပြီးတော့ပြောပါမယ်အဲ့တော့ကိုရည်မှန်းထားတာတွေအောင်မြင်ဖို့ရေးပေါ့နော်ကိုယုံကြည်တာနဲ့စန့်ကျင်ပြီးတော့လှုပ်ကြတဲ့သူတွေဟာသူတို့ရည်မှန်းချက်တွေအောင်မြင်လာပါမယ်စိတ်မကျင်မနဲ့ဖြစ်နေရတာနဲ့အဆုံးသတ်တတ်တယ်ပေါ့နော်ကိုကျင့်သိက္ခာပိုင်းရာကိုယ့်ကိုယ်ကိုမှမယုံကြည်တော့ဘူးဆိုရင်စိတ်ကျင်တဲ့ပျော်ရွှင်မှုလည်းရဖို့ကမဖြစ်နိုင်တော့ဘူးအဲ့တော့လွန်ခဲ့တဲ့ဒီနှစ်အနည်းငယ်တုန်းကရေးတက်ကတူចောင်းသားတူကိုចောင်းထုတ်ပြစ်ခဲ့ရတယ်ပေါ့နော်အဲ့ဒီចောင်းသားရဲ့ပြစ်မှုကဘာလဲဆိုတော့ तू ကចောင်းဝင်ခွင့်လျှောက်လာနဲ့တင်သွင်းရတဲ့အမှတ်စင်းရင်ထောက်ခံချက်တွေပြီးတော့သူလှုပ်ပါဝင်လှူရှားဆောင်ရွက်မှုတွေစတဲ့ဒီစာရေးဆိုင်ရာအားလုံးပေါ့နော်စာရေးဆိုင်ရာအားလုံးကိုအတူပြုလုပ်တင်သွင်းတာသူအတူလှုပ်တင်သွင်းထားတဲ့လျှောက်လာပါအချက်လက်တွေကကောင်းတာနဲ့ပဲရေးတက်ကတူကသူ့ကိုဝင်ခွင့်ပြုတယ်အဲ့ဒီကြောင့်သားကမှသူတင်ယူရတဲ့တန်းတွေရဲ့စာတော်လိုက်နိုင်တာပါတဲ့အချောင်းထုတ်ခံရတော့သူ့မှာပွဲတော်ရကန်နီးနေပြီဘာကြောင့်များသူအချောင်းထုတ်ခံရပါလိမ့်သူကိုယ်တိုင်ကဖြောင်းဆိုပုံခံခဲ့လို့เจ้ามาตูตะเกซ้วนส่องโจ้ซาแก่ดาฤจ้องบ้วยรองยาลุยาเก็งผิดต่อมาเป็นแม้ตูอเหมียจ้องวินกวนเหลิมมีติ๋นแก่ดาโหเยงงนุบเป่มะเนนัยชาบ่อูตูซ้วนส่องโจ้ซาแก่ดาฤหาเลญญามูตะคู่ปอมูดีทาแก่ดาจ้องอฉีนี้ผิดตวาแก่ยาเรอะร่อกู้เยเปียวชวนมูเนตึกขาชีชีจิ้นจั่นณีทายมูรอหาตะคู่เนตะคู่อเปียนแลมีตวยณีเดသူတို့မှာသိက္ခာမရှိဘူးလို့ခံစားရတဲ့သူတွေဟာကိုယ်သိက္ခာကိုယုံကြည်သူတွေရနေတဲ့ပျော်ရွှင်မှုတဝက်လောက်ကိုပဲခရရှိခံစားကြရတယ်ပေါ့နော်အဲကျွန်တော်တို့အနေနဲ့အလုပ်တွေလုပ်ကြတဲ့အခါအဲမှာဒီကိုယ့်ရဲ့ရည်မှန်းချက်ရှိတယ်အဲရည်မှန်းချက်ကိုကိုယ့်ရဲ့သိက္ခာနဲ့မလဲလိုက်ဖို့အရေးကြီးတယ်ပေါ့နော်ဒါကိုကျွန်တော်ရှင်းလင်းလုပ်ပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်